ဌာနဆိုင်ရာအစိုးရအဖွဲ့အစည်းတွေကလွှတ်တော်ကိုယ်စားလှယ်တွေနဲ့ပူးပေါင်းဆောင်ရွက်မှုအားနည်းတဲ့အကြောင်းတွေကိုရန်ကုန်တိုင်းဒေသကြီးလွှတ်တော်ဂရိကဝတ်ကော်မတီကတိုင်းဒေသကြီးအစိုးရအဖွဲ့ကိုစာတင်သွားမယ်လို့ပြောဆိုလိုက်ပါတယ်။လင်းဆက်အောင်သတင်းပေးပို့ထားပါတယ်ရှင်။လွှတ်တော်ထဲမှာကိုယ်စားလှယ်တွေမေးခဲ့တဲ့မေးခွန်းတွေနဲ့အဆိုတွေကိုအစိုးရအဖွဲ့ကလှုံ့ဆော်ပေးမယ်လို့ဂရိပေးထားတဲ့ကိစ္စတွေကိုလက်တွေ့မှာတကယ်ပြုလုပ်ပေးတာမျိုးရှိမရှိရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ဂရီကိုအာမခံကြံများနဲ့လွှတ်တော်အခွင့်အရေးကော်မတီကကွင်းစင်းစစ်ဆေးတာမျိုးတွေပြုလုပ်ခဲ့ပါတယ်။ဒါပေမဲ့သက်ဆိုင်ရာအစိုးရအဖွဲ့ဝင်တွေကပူးပေါင်းဆောင်ရွက်တာအရန်အားနည်းတယ်လို့အစိုးရအဖွဲ့ရဲ့ဂရီကိုနဲ့လွှတ်တော်အခွင့်အရေးကော်မတီကပြောဆိုလိုက်ပါတယ်။ဌာနဆိုင်ရာတွေပူးပေါင်းမှုအားနည်းတဲ့ခါကျတော့ဟိုတကယ်ကိုဆောင်ရွက်စာတမ်းတွေတည်ချင်တာမျိုးလည်းမရတဲ့လိုမျိုးဒီကွင်းစင်းတဲ့ကိစ္စနဲ့ပတ်သက်ပြီးခြေခြေမြင့်မြင့်ပြောနိုင်တဲ့သူမျိုးတာဝန်ရှိတဲ့ပုံကမျိုးမလာကြဘူး။ဆိုတော့အဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့လည်းကော်မတီအနေနဲ့ဒါဆိုရဘက်ကလည်းစာတင်မှုရှိတယ်နော်။ဘာကြောင့်လဲဆိုတော့ဘယ်ကိစ္စမှဆိုကျမတို့ကလွှတ်တော်အစိုးရကိုပူးပေါင်းဆောင်ရွက်မှပဲအဆင်ပြေမှာဆိုတော့ဒါပေမဲ့ဌာနဆိုင်ရာတွေကလာတယ်ဆိုလာတယ်ပေါ့ဆိုတော့အဆင်လောက်ပဲရှိတယ်။ဆိုတော့အဲ့လိုမျိုးဆိုတော့အဲ့ဒါလေးအဆင်မပြေတာတော့တွေ့ရတယ်ပေါ့နော်။ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဒုတိယကြိမ်ပြစ်မပုံမှန်အစည်းအဝေးကို2019ခုနှစ်ဒီဇင်ဘာလထဲမှာပြီးဆုံးခဲ့ပါတယ်။ဒါပေမဲ့တတိယပုံမှန်အစည်းအဝေးတုန်းကတင်ငန်းညိုမဲဆန္ဒနဲ့ဥနေဘုံနဲ့တင်ခဲ့တဲ့အားကစားကွင်းတွေပန်းချံတွေနဲ့ပတ်သက်တဲ့အဆိုလွှတ်တော်ထဲမှာအောင်မြင်ခဲ့ပေမဲ့တနည်းကျော်လာတဲ့အခုချိန်ထိအစိုးရကဘာမှမေမေရရအကောင့်တွေဖော်ဆောင်ပေးတာမျိုးမရှိသေးတယ်လို့တခြားဂရီကိုတွေကလည်းဆောင်ရွက်မပေးတာတွေကြံနေသေးတယ်လို့လွှတ်တော်ကိုယ်စားလှယ်တွေကထောက်ပြကြပါတယ်ဒီလိုအခြေအနေဟာဒီအတိုင်းမထားဘဲနဲ့လွှတ်တော်ထဲမှာကော်မတီတွေအားလုံးကိုတရားဝင်ဖိတ်ပြီးဆွေးနွေးဖြေစာတင်တယ်လို့ဒလားမျိုးနဲ့လွှတ်တော်ကိုယ်စားလှယ်ဦးထွန်းရင်ကပြောပါတယ်အစိုးရကဂတိကဝတ်ပေါ်မှာမပူပေါင်းရင်ကျွန်တော်ကိုယ်စားလှယ်တွေကိုအတိပေးလိုက်လေအစည်းအဝေးတစ်ခုခေါ်လိုက်နော်လွှတ်တော်စီကော်မတီစီခုလုံးကိုဖိတ်လိုက်တင်ဝင်ဖိတ်လိုက်အဲ့မှာခမ်းမတွေရှိတယ်လွှတ်တော်ထဲမှာအကိုပါတီကရုံးခမ်းမလေးရှိတယ်အဲ့မှာဆွေးနွေးလိုက်မယ်လေဒီလိုတော့ကျွန်တော်ခုံပြီးတော့ဆွေးနွေးတယ်ဒါပေမဲ့အစိုးရဘက်ကဒါနဲ့ပတ်သက်တာကိုသူတို့ဘက်ကဟဟလာဟိုအားရလောက်အောင်ကျင်နှက်လောက်အောင်သူတို့ဘက်ကဆောင်ရွက်တာမရှိဘူးနောက်ပြီးတော့ကျွန်တော်တွေကိုလည်းပဲတိတ်ပြီးတော့ပူပေါင်းဆောင်ရွက်မှုမရှိဘူးဒါနဲ့ပတ်သက်တာကိုယ်စားလှယ်တွေတိအောင်ကျွန်တော်ကရှင်းပြတာပါအဲ့တော့ကျွန်တော်ဘာဆက်လုံးတဲ့နေလဲအကြံဉာဏ်ပေးပါကျွန်တော်ဟာလာဂတိကိုကော်မတီကိုဒီလိုလာမယ်လေအဲ့တော့အဲ့လိုမလာဘဲနဲ့ခုနဝိကြေတန်းကြီးလေးပြောပြီးတော့ဟိုကိုယ့်ဖက်ကအပြစ်ပုံလာတဲ့ခါကျတော့တဖက်ကမတိမသားပုတ်ချတဲ့ဟာအဲ့ဒါကလူညံ့လူဖျင်းတွေလှုပ်တဲ့လှုပ်လေဒါမလို့အောင်ဘူးဂတိပေးပြီအကောင့်ထဲဖော်မပေးတဲ့ဝင်ကြီးတွေရဲ့လုပ်ရက်တွေကြောင့်လွှတ်တော်ကိုယ်စားလှယ်အများစုကတော့မိခိုးနေအဆိုတွေကိုလွှတ်တော်ထဲမှာတင်ဖို့စိတ်မဝင်စားကြတဲ့အခြေအနေတွေလည်းရှိနေပြီလို့လွှတ်တော်ကိုယ်စားလှယ်တွေကပြောပါတယ်ဒီကော်မတီကလွှတ်တော်တနည်းပြည့်ခဲ့တဲ့အချိန်ကလည်းအစည်းအဝေးကစားတဆောင်ကိုပြီးခဲ့တဲ့၄ချိန်မြောက်လွှတ်တော်အစည်းအဝေးမှာတင်သွင်းခဲ့ပါသေးတယ်ခင်ဗျာကျွန်တော်ကလင်းဆက်အောင်ပါ